နေအောင်မထင်ပါဘူးနေအောင်မထင်လဲဆိုတော့နေအောင်ထင်အောင်လုပ်မှဖြစ်ပါတယ်လုပ်ရတာတော့အဲ့ဟာနေအောင်ထင်လို့โอเคစမ်းတဲ့ကြည့်ပါတော့မယ်စမ်းတဲ့အရင်ကဆုံးသမီးတော့အောင်ပြောတာနော်ဒီလေးကမဟုတ်တော့ဘူးနော်ဖတ်ကလေးနဲ့တော့လိုက်ပါနော်အနက်ပေါ်ပါပြီစီးလိုက်စမ်းပါအနက်ပေါ်ပါပြီအနက်ပေါ်ပါပြီရလိုက်ဒီပါပါအနက်ပေါ်ခဲ့ပါပြီ congratulation အဲ့တော့ပထမဆုံးထုတ်တဲ့စာရွက်ပါဒါကတော့ printer ပြင်ပြီးတဲ့နောက်ထုတ်လိုက်တဲ့စာရွက်ပါလက်အောင်ထင်တော့ပါပြီကျေးဇူးတင်ပါတယ်